တနင်္ဂနွေနေ့ဘွေသူအားလုံးမင်္ဂလာပါ။အားလုံးပဲမင်္ဂလာ။2024ခုနှစ်စက်တင်ဘာလ10ရက်ကနေ14ရက်နေ့တော်တွင်မှာထူးခြားသောကံပြောင်းလဲနဲ့တိုးတက်ဖို့ရဲ့နှစ်စာတော်ကိုရလာမယ်။ပုံမှန်နဲ့ပို့ပြီးတော့ကောင်းသောကျိုးဆက်နဲ့တိုးတက်ဖို့ဖန်တီးရရှိနိုင်တယ်။အခက်အခဲတွေကိုပြင်လဲအောင်ဖြေရှင်းနိုင်တဲ့နေ့မျိုးစားဖြစ်တယ်။ကာလမျိုးစားဖြစ်တယ်။10ရက်နေ့ကနေစပြီးကောင်းခြင်းကံတွေကထုံထိုးတော်ပေါောက်လာတယ်။ကိုယ့်ရဲ့ဒီမှာရန်နှောင်းချက်တွေနဲ့ကြောင်းရတတ်တယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ပြီးမှလူရှိရပြည့်စုံတယ်ဆယ်ရက်ဒီမှာအရေးပါတဲ့ဆုံးဖြတ်ချက်တွေကိုချမှတ်နိုင်တယ်ဝေးကြီးကိစ္စအလုပ်ကိစ္စတွေကိုလုပ်ကံ၍ကောင်းသောအကျိုးဆက်ကိုရရှိမယ်ဆယ်တရက်နေ့ကတော့တပြိုင်တည်းတည်းတစ်ခုတည်းမကတဲ့လုပ်တွေကိုလုပ်ကံနိုင်တဲ့အခြေအနေနဲ့တိုးတက်တဲ့ကံကိုရမယ်ဆယ်နှစ်ရက်နေ့မှာအတိုက်ခံနေကြတဲ့ကလုတ်ကင်ပဲပြီးမှလိုရာပြည့်စုံခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်73ရက်နေ့ဟာခက်မယ်လို့ထင်တဲ့ကိစ္စလေးတွေကိုပြေလည်အောင်လုပ်နိုင်နေမယ်ပြဿနာဟောင်းတွေကိုလည်းဖြေရှင်းနိုင်နေမယ်လမ်းသစ်ထွင်ပြီးလုတ်ကင်တာအချိုးပေးနေမယ်74ရက်နေ့ဟာအလုံးစုံသောကံကောင်းခြင်းနဲ့တိုးတက်ခြင်းတွေအတွက်ကောင်းတဲ့ကာလဖြစ်တယ်ဒီတပတ်တာကာလအတွင်းမှာလုပ်ငန်းမရှိသူတွေလိုရပြီးတော့လုပ်ငန်းရှိသူတွေကတိုးတက်မယ်ပြိုရသူတွေကစမ်းပွင့်နေမယ်ရည်မှန်းချက်တွေကိုပုံမှန်တဲ့ပုံပြီးမြမစွာလုပ်နိုင်တယ်ရပိုင်ခွင့်တွေကိုလုံးပြန်တောင်းဆိုရရှိနိုင်တယ်အဓိကသတိထားရမှာက7ရက်နေ့မှာမတော်တဆထိခိုက်မှုအနေကိုကြိုးဆက်ရမယ်အရှိရကိုတည်သွားစေအနေဖြစ်တတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်အတွဲမှာသွားလာနေတိုင်းထူးဖြူကြိုးဆက်ရပါလိမ့်မယ်တနင်္ဂနွေနေ့မွေးသူတွေတောက်ကြနေမွေးသူတွေနဲ့တွဲပြီးတော့လှုပ်တဲ့လှုပ်တရားစိတ်နောက်စိတ်ကြီးကတိကောင်းနေဖြစ်ပေါ်မယ်တနည်းလာနေငါနေဗုဒ္ဓနေမွေးတဲ့သူတွေနဲ့ပူပေါင်းလှုပ်တဲ့လှုပ်တရားထူးခြားတဲ့ကောင်းခြင်းကံနဲ့အောင်မြင်မှုကိုရရှိနိုင်မယ်836နံပါတ်၄ကျိုးပေးတယ်အနဲ့ရောင်ပြရင်ရောင်မိခိုးရောင်တို့ကိုဝှက်ပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်တယ်ပိုက်ဆိုင်အနဲ့တစ်ခုကိုဆောင်ပါအလုပ်ရှိတဲ့အခါမှာအဲ့ဒီပတ်စံတွေဆောင်ပြီးလုပ်ရင်ထူးထူးခြားခြားအောင်မြင်တဲ့ကံတွေရရှိနိုင်ပါလေ။ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်စက်တင်ဘာလ10ရက်နေ့ကနေ14ရက်နေ့တော်တွင်မှာဘဝရည်ရွယ်ချက်နဲ့လိုလားချက်တွေကိုပြည့်အောင်ဆောင်ရွက်နိုင်တယ်ရန်တိုက်ခံတွေကတော့နေရာတိုင်းမှာရှိမယ်မူလစီစဉ်ထားတာအားလုံးအလွဲလွဲချော်ချော်ပါပဲပေါ်လာတဲ့အခြေအနေကိုချက်ချင်းဆုံးဖြတ်ပြီးတော့လောကန်တဲ့အသွေးသဒ္ဒံညာရည်ထက်မြက်မှုနဲ့ကိုယ့်ရဲ့လမ်းကြောင်းကိုပေါ်ပြီးလောကမှာတန်ယုံချမှာညာဝန်သွားမယ်ကာလဖြစ်တယ်ကာခွေရည်တွေလည်းရမှာပါဒါပေမဲ့ပေါ်လာတဲ့ကာခွေလမ်းတွေကခေတ္တရာကြီးထွဲပဲကောင်းတဲ့ရေရှည်အတွက်အကျိုးပေးတဲ့နေထားမရှိဘူးမတော်တဆနေတွေကိုတော့ထူးပြုသတိထားမယ်ရန်တိုက်ခံတွေကိုလည်းခရုဆက်ရမယ်အခက်ခဲကြားကတိုးတက်ခြင်းတွေကိုခြုံတွေ့ရလိမ့်မယ်ရှင်းရည်နေမှာတော့အရာရာသတိရှိရမယ်ခရီးပြတ်တဲ့သူတွေနဲ့တွေ့မယ်ကိုယ့်ရည်နေမှာအောင်မြင်မှုလမ်းကြောင်းတိုးတက်မှုလမ်းသစ်တွေပေါ်မယ်ဆယ်ရည်နေမှာရပိုင်ခွင့်တွေလည်းဝယ်ပြန်ရခြင်းတိုးတက်ခြင်းကြောင့်ပဲ7ရက်နေ့မှာမတော်တဆထိခိုက်မှုတွေကိုဆက်ရမယ်အရှိရကုန်တည်သွားစဉ်အနေဖြစ်တတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်တွင်သွားလာကိုဆက်ရမယ်12ရက်နေ့မှာရှင်ပြေမှုမှန်သမျှအောင်မြင်ခြင်းနဲ့တိုးတက်ခြင်းကိုရရှိမယ်13ရက်နေ့ကတော့လူယုံထားလို့မရရံများတတ်တဲ့အတိုက်ခံများတတ်တယ်14ရက်နေ့မှာဝေးကြီးကံကောင်းခြင်းနဲ့လက်ပွင့်ကံကောင်းခြင်းအကျိုးပေးခြင်းရဲ့နှစ်သာရတွေကိုရရှိမှာဖြစ်ပါတယ်ကြာသာပတိနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်တွေဖြစ်တတ်တယ်ကိုခွန်သုံးကလန်းနေ့အကျိုးပေးတယ်အနီရောင်အပြာရောင်ပန်းရောင်တို့ကိုအကျိုးပေးတဲ့ရောင်တွေဖြစ်ဝိစေတောင်းဆွဲနိုင်ပါတယ်အနီအောင်ပန်းဝင်လေးတွေဖျားကတ်လူပူဇော်ပြီးလိုရာဆူတောင်းပါ
So down here by the way, Jesus to marry. In our name with you, I know, Mingalava. Natana said, Legune, September last she and the day. Salia near Dodrema. Kondog and Bjorn and Dota Mushila, me, Jimanche, they take a letter to account upon I day. Lumiowe, Joby may, a young winner, Sasa Lode, Lode, Joby may, Lonia, Sasa, Winjin, Dre. Kondog Bjorn and Shime, Pisipio that day. Winjin Koja Mianigaza, we win at Tula me. Koya Jimanche, they will she do look and be. Omiamulajang shime. We wanted to miane biane sasamune jube mushime. Sheyanima, we win eh? Siwagan government domaining women china sona de. Koyaniaro, Lodamia jansidmia omiamune dode mune. Slomo pibo me. Sayanima, Yadakan in a tete dreme. Gobo, now say bidu in a tete dreme. Say sheyame. Satiania, Yaya Simbiamune, Dodemun can women, though, but Dorasanya, Gusame, Shea Budi, Tazianya, she that day, Manekona, Gwene, Kona, and Dwayne, Dwala, Gusayame. Sanianima, Yaba, Gwene, Lewe, Piane, Yashi, Jin, Jobe, Jine, Alosia, Bizo, Jine, Yame, Jadane, Lodi, Piane, Sadi, Nane, Satoyani, Yaya Simbiani, Lodmia, Omyaname, Salianima, we go Jija, Yame, Alone, Omyame. ကိုယ့်ရဲ့ကောင်းသောအမိကိုယ်တိုင်ရရှိအောင်လုပ်နိုင်တဲ့အခွင့်အလမ်းကောင်းကိုလည်းကျုံလိုက်မယ်။ကြာကပတိနေဘုဒ္ဓနဲ့တနည်းလာနေဝိသုရိကောင်းကျိုးပေးတယ်။တနည်းနည်းနေငါနေဝိသုရိဒုက္ခပေးတတ်တယ်။တင်ငါကိုယ်ကနေနေကျိုးပေးတယ်။အစိမ်းအောင်ပြရောက်မိကိုရောက်တော့သုံးပြီးတော့အလိုရှိအပ်ကိစ္စတွေဆောင်ရွက်ပါ။တည့်ရဆင်းတွေ့ကိုဝိနန္ဒပဲဖြန်ပြီးလူနဲ့ဆောင်မှာ။ ကောင်းကြီးကနဲ့တိုးတက်ခြင်းနဲ့ချင်းရှားစွာရရှိပါလိမ့်မယ်။ကျေးဇူးတင်ပါတယ်။ဘုဒ္ဓရှင်မွေးသူအားလုံးမင်္ဂလာပါ။၂၀၂၄ခုနှစ်စက်တင်ဘာလ၈ရက်ကနေ၁၄ရက်နေ့တော်တွင်အထူးကောင်းတဲ့မထင်မှတ်ဖဲကိုယ့်ရဲ့ဘဝရဲ့တိုးတက်မှုတွေကိုဖန်တီးနိုင်တယ်။ပေါ်ပေါက်လာတဲ့ခွင့်ရည်တွေကကိုယ့်ကိုဘဝတစုံတရာပြောင်းလဲခြင်းနဲ့တိုးတက်ခြင်းတွေကိုရရှိမယ်။ အစီအမံပြုလို့အောင်မြင်ထားတဲ့ကိစ္စတွေတွေပြင်လည်အောင်လုပ်နိုင်တယ်။ကာလရှည်ကြာနောက်နေ့ခက်ခဲနေတဲ့ကိစ္စတွေဆင်ပြေမယ်။ကောင်းသောသတင်းစကားနဲ့တိုးတက်ခြင်းကြောင့်ရာဒီကိုဖြစ်ပေါ်နိုင်တဲ့ပြင်988ထောင်ကမြစ်သားတွေကောင်းတဲ့ကာလဖြစ်သလိုမိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်မှုသတင်းစကားတွေကိုကြုံတွေ့ရမယ်။ကာလရှည်ကြာဆိုင်းငံ့ထားတဲ့ကိစ္စတွေကိုလည်းပြန်လည်ဆောင်ရွက်
ာထူးခြားတဲ့ကောင်းခြင်းခံတဲ့တိုးတက်ခြင်းတွေရနိုင်တယ်။ကိုယ့်ရဲ့နေမှာတခုတည်းမကတဲ့လူတွေကိုတပြိုင်တည်းထဲလုံခြံပြီးတော့မှအလိုပြည့်စုံနိုင်တယ်။ဆယ်ရက်နေမှာရန်တက်ခံတဲ့ထိတ်တက်တွေ့ရတတ်တယ်ပြီးမှလူရှိရပြည့်စုံမယ်။ဆက်တရက်နေကထူးခြားတဲ့ကံကောင်းခြင်းနဲ့လူရပြည့်စုံခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းကိုကြုံမယ်။သို့တော့အရှိရကုန်တည်သွားရင်တော့ဒီရှိတတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်ခွဲအတွင်းမှာပြတိထားမယ်စနေရနေ့မှာတော့အရာရာဆင်ပြေတဲ့သဘောဆောင်နေပြီလုံးသမျှဆင်ပြေလာတော့မယ်အခက်အခဲအလုပ်ကိုပြင်လည်အောင်ဆောင်ရနိုင်လိမ့်မယ်ဆက်သောရနေ့မှာငွေကြေးကံကောင်းမယ်လက်ပွင့်မယ်စီးပွားပွင့်မယ်ဆက်လေးရနေ့မှာရန်နဲ့ရှင်ပြေလောက်ရမယ်တပားသူကြောင့်ကိုယ်ရွယ်ချက်တွေနှောင့်နှေးခြင်းကတိကောင်ဖြစ်ခြင်းတွေကိုကြုံတွေ့ရတတ်ပါတယ်ဇာတ်ပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းချိုးပေးလိမ့်မယ်တတိယလာနေ့သောကြာနေ့မွေးသူများနဲ့တွဲပြီးလှုပ်တဲ့လူတွေကဆုံးရှုံးမှုတွေရှိတတ်တယ်။၃ခွန်၅ကဏ္ဍနေချိုးပေးတယ်။အပြာရောင်နီရောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်ပါ။နေဒီပါမှာရှိတဲ့အသက်ရွယ်ကြီးရသူတို့ကိုအစာအာဟာရဒါနပြုပေးပါ။ကျေးဇူးတင်ပါတယ်။ဇာတာပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ8ရက်နေ့နေ့14ရက်နေ့တော်တွင်ကာလဟာအပြောင်းလဲတဲ့တိုးတက်မှုတွေရှိတယ်ရှင်မန်းချက်စစ်တွေကိုလက်တွေ့အကောင့်ထဲပေါ်အောင်မြင်နိုင်တယ်
ပေါ်ပေါက်လာတဲ့ခွေရည်သစ်တရားကိုတွေ့အချိုးပေးဖို့ပဲပုံစံသစ်တွေနဲ့ရှေ့တိုးလို့ပါစေကူးသစ်တွေနဲ့လက်တွေ့ကောင်းတဲ့ဖို့ပါရတ္တလူမရဘူးလှူရှားပြီးတော့ရှေ့တိုးရင်ကောင်းတယ်ခက်ခဲနေရင်စိတ်ရှည်လက်ရှည်ထိုးပေါက်လိုက်ပါကောင်းသောအဖြေရခြင်းနဲ့အောင်မြင်တိုးတက်ခြင်းကိုရရှိသွားမယ်ဝေးကြီးကိစ္စစကားပြောဆိုမှုအောင်မြင်မယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လူတွေလည်းအချို
င်ပြေခြင်းနဲ့တိုးတက်ခြင်းကိုကြောင်းမယ်။ကိုယ့်ရဲ့နေ့မှာရပိုင်권နဲ့လက်ဝဲပြန်လဲရရှိခြင်းကိုကြောင်း။ဆယ်ရက်နေ့ကတော့ငွေချေးကံစီးပွားကံတိုးတက်ခြင်းကိုကြောင်းမယ်။ဆယ့်တရက်နေ့မှာအပြိုင်ဆိုင်အားလုံးကိုကျော်လွှားအောင်မြင်နိုင်တယ်။အသွာလာနေထိုင်ကြည့်ဆက်ရမယ်။အရှိရကုန်တည်သွားစဉ်အငြင်းရှိတတ်တယ်။ဘယ်နဲ့ခွန်နိုင်ခွဲနဲ့ကိုနိုင်ကြသတိထားမယ်။ဆယ့်တရက်နေ့မှာစကားပဋိပက္ခတွေပြောဆိုရတတ်တယ်။တပါသူကတိစကားယုံ၍ကိုယ်မှာအခက်ခဲကြုံတတ်တဲ့ငွေချေးပေးယူကြည့်ဆက်ရမယ်။ဆက်သောရနေ့ကတော့ထူးခြားတဲ့ကံနဲ့တိုးတက်ခြင်းတွေရှိပြီးတော့လူရှိရာပြည့်စုံမယ်။ဆက်လေးရနေ့ကတော့စိတ်ချမ်းမြေ့ခြင်းလူရာပြည့်စုံခြင်းဘဝတိုးတက်ခြင်းတို့ရဲ့ကောင်းသောကျိုးဆက်နဲ့တိုးတက်မှုတွေကိုဆက်တိုက်ရရှိနိုင်ပါလေ။တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စေနောင်ရှေဖြစ်တတ်တယ်တက်ခုကိုကနန်းနေအကျိုးပေးပါလေအဝါရောင်ပြာရောင်မိခိုးရောင်တွေကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်နိုင်ပါလေအဝါရောင်ပစ္စည်းလေးတစ်ခုလူနဲ့ဆောင်ယူပြီးတော့အလုပ်ကိစ္စများဆောင်ရွက်ပါကျေးဇူးတင်ပါလေတောက်ချာနေဘွေးသူအားလုံးမင်္ဂလာပါ2024 September 8ရက်ကနေ14ရက်နေ့တော်တွင်မှာယံအားလုံးကိုကြော်ပြီးဘဝတိုးတက်မှုကိုဖန်တီးနိုင်တယ်။အခက်အခဲတွေကိုပြေလည်အောင်ဖြေရှင်းနိုင်တယ်။မိကောင်းဆွေကောင်းထောက်ကူရမယ်။အလုပ်ဖို့ကိစ္စဖို့တွေကြုံမယ်။ရှင်ပြိုင်မှုအောင်မြင်မယ်။ပညာသင်တန်းနဲ့ပတ်သက်တဲ့ကိစ္စအစီအပြေမယ်။အရက်ဝင်းနဲ့ချိတ်ဆက်ပြီးလုပ်တဲ့လုပ်အစီအပြေမယ်။ရန်အားလုံးအေးချမ်းတယ်အတိုက်ခံကြတဲ့ကထိုးပေါက်ပြီးတော့အလိုပြည့်စုံတိုးတက်ခြင်းကိုကြုံမယ်ရှင်းရက်နေ့မှာအလုပ်ကိစ္စစီးပွားကိစ္စတွေဆောင်ရွက်ဆင်ပြေမယ်ကိုယ့်ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တက်ရင်ဆိုင်ရတတ်တယ်ဆယ်ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရရမယ်စုပေါင်းလုပ်ငန်းကျိုးပေးမယ်ဆယ့်တရက်နေ့မှာအပြောင်းလဲတဲ့တိုးတက်မှုကံပွင့်မယ်လူမျိုးကွဲကျိုးပေးမယ်အရှိရကုန်တည်သွားစံရရှိတတ်တယ်။မနေ့ခွန်နိုင်ခွဲနဲ့ကိုးနိုင်တွေသတိထားမယ်။စနေရက်နေ့မှာငွေကြေးကံလက်လာပါကံကောင်းခြင်းလိုရာပြည့်စုံခြင်းကိုကြုံမယ်။ဆက်သောရက်နေ့စီစဉ်တာနဲ့လက်တွေ့ကွာမယ်။သူတပါးဂတိမယုံပါနဲ့အခက်ခဲကြုံတတ်တယ်။ဆက်လေးရက်နေ့အရာရာဆင်ပြေပြီးတော့ကောင်းသောအကျိုးဆက်နဲ့တိုးတက်မှုနှစ်သာရကိုရရှိမယ်။တနင်္လာနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်တတ်တယ်နေ့ခုကိုကနန်းနေ့အကျိုးပေးတယ်အဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုသုံးပြီးလူရှိရာကိစ္စဆောင်ရွက်နိုင်တယ်အရှိရကိုမျက်နှာမူပြီးညာပခုံးရေဝဲဆုခာအလုပ်ကိစ္စများရှေ့တိုးလုပ်ပါအောင်မြင်ခြင်းကိုရပါမယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ8ရက်ကနေ14ရက်နေ့တော်တွင်မှာမိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းကျူပေးမယ်စိတ်ချစာစရာတွေရှိတယ်အခက်အခဲတွေပြေလျော်ဖြေရှင်းနိုင်တယ်မိဆွေကြီးကလေးတန်းကောင်းသောကူညီရမယ်မိသားစုနဲ့ပတ်သက်တဲ့လုပ်ငန်းရပ်တွေစီးပွားတွေမှာလည်းကောင်းသောကံတည်လန်းပေါ်ပြီးတော့လုပ်ငန်းခွင်အတွင်းမှာခက်ခဲတဲ့ကိစ္စတွေပြေလျော်ဖြစ်ရှင်းနိုင်နိုင်မယ်။ကာလရှည်ကြာစိတ်နှောက်ရှက်ဖြစ်တာဒီကြားထဲကနေထိုးပေါက်ပြီးတော့ကောင်းသောခန္ဓာရပ်ပိုင်းလေးကိုခံစားရရှိမယ်ကာလတစ်ခုပါပဲ။ရှင်းရက်နေ့မှာတော့ရာရာစင်ပြေသောကံနဲ့တိုးတက်တဲ့ကံတွေရှိတယ်။ကိုယ့်ရက်နေ့မှာအခက်ခဲကြတာတိုးတက်မှုတွေကိုဖန်တီးရရှိနိုင်တယ်။
ဆယ်ရည်နေမှာငွေကြေးခံကောင်းမယ်လက်ဖွဲ့မယ်လိုရာဖြစ်ဆောင်မယ်စတေးရည်နေမှာမတော်တဆနေကယူဆိုင်ရမယ်ရင်းဆက်ဖြစ်စီတွေတတိထားခံတွေ့ရမယ်လျှက်ဆက်ဖြစ်စီတွေတတိထားခံတွေ့ရမယ်အသွားလာနေတဲ့ယူဆိုင်ရမှာပေါ့အရှိရကူဒီသွားစရည်နေရှိတဲ့တယ်မနေ့9နိုင်ခွဲနဲ့9နိုင်ကြာအသွားလာယူဆိုင်ရမှာပေါ့ဆယ်ရည်နေရတော့ကောင်းသောကံကြိုးပေးမှုနဲ့တိုးတက်မှုဖွင့်မယ်ရတ္တနဲ့လုံး
Selain ni mah, wujud ganda, lunga ganda, siwa ganda ni mah. Turban yang bertujuh ni, surau ni ane, kau lakukan biro, amian tuat je ni, ane dahana kango, jasi mah, siapa ni? Di kana doa ni mah, tenyalan ni tahu jani, engan ni wujud ni kau jauh biro, seni ni cakap ni wujud ni kau doa biro de, tungcau kau ganda ni, acu biro ni, banyak. ผิวยาวมีก็ยาวนกตัวมีลูกเสียกิสามยาสามยาบ้าบ้านยาวบ้านเวรีพยายามกันดูบีลูกยาสุดท้องเย็นเพียงกองทัพการคุยเยกุยาสีบ้าเมจิสุดเดมาเร่ผู้ชายมาเนี่ยผู้ชายมาเนี่ยกุฎลานะมาเนี่ยเอาไปในยามวิเศษนะวิเศษยาวบุญมาบุญมาพิการนะเดี๋ยวมาผู้ชายมาเนี่ยผู้ชายมาเนี่ยอาคุฎลานะมาเนี่ยเอาไปในยามวิเศษนะวิเศษยาว ผู้ที่บ้านนั้นมีวันนี้จะไปเสียนะไปเสียอย่าบอกกันเราผู้วันนี้จะไปเสียนะไปเสียอย่าดีนะดีนะมีวันนี้จะไปเสียนะไปเสียอย่าผู้ที่จะไปเสียอะไรสักการะสักวันยันอะไรถ้ารู้ยาดันมุกันนี่จะมาเนี่ยผู้ที่จะไปเสียนะไปเสียอย่าตอนนั้นตอนนั้นวันยันอะไรถ้ารู้ยาดันมุกันนี่จะมาเนี่ยผู้ที่จะไปเสียนะไปเสียอย่า สิ่งวันนี้สิ่งวันนี้เราถ้ารู้ยาดันมุกันนี่จะมาเนี่ยบุรีจะรับสิ่งนั้นไปเสียอย่าป้ายยังงั้นวันนี้เราถ้ารู้ยาดันมุกันนี่จะมาเนี่ยบุรีจะรับสิ่งนั้นไปเสียอย่าลูกอาณาสักวันนี้เราถ้ารู้ยาดันมุกันนี่จะมาเนี่ยบุรีจะรับสิ่งนั้นไปเสียอย่าถ้าได้เนี่ยตอนนั้นวันนี้เราถ้ารู้ยาดันมุกันนี่จะมาเนี่ยบุรีจะรับสิ่งนั้นไปเสียอย่า พระบาทยังงาวุญญาณดารุญญาณมุกันนิสารมาเนี่ยบุรีสารเป็นสิ่งนั้นเป็นเสียงยาวลูกบ้านนั่นตระหนักกันนะยาตนะราตนะพระบาทนั่นมโนดารุญญาณมุกันนิสารมาเนี่ยบุรีสารเป็นสิ่งนั้นเป็นเสียงยาวยานุวันนี้เดียมโนดารุษามโนวิญญาณดารุษาวุฒานีดังเวมโนดารุญญาณมุกันนิสารมาเนี่ยบุรีสารเป็นสิ่งนั้นเป็นเสียงยาวมโนวิญญาณดารุญญาณมุกันนิสารมาเนี่ยเกิดสิ่งการีบุรีสารเป็นสิ่งนั้นเป็นเสียงยาว พิสาระพิเศษยอดีพิสาระสิทธาสิทธิการเดมาบุรีสาระตาอินมาตาขายตาพิสาระพิเศษนะพิเศษยอดีวันนะพิเศษยอดีบุรีมาบุรีมากุตระเดมาวิสิมานะวิสิมานะกุตระเดมาเนี่ยอดีวันนะพิเศษนะพิเศษยอดีบุรีมาบุรีมากุตระเดมาวิสิมานะวิสิมานะกุตระเดมาเนี่ยอดีวันนะพิเศษนะพิเศษยอด ยามาพิเศษยอดีกุฎลากุฎลางยามาวิบากานะขณะนั้นก็เรื่องสารุปานะยามาพิเศษนะพิเศษยอดีนาธรรมุรุกานะธรรมานะธรรมุทานิสารุปานะยามาพิเศษนะพิเศษยอดีบังกาพิเศษยอดีบังกาสารุขานะรูปีนะยามาเนี่ยวิบากาพิเศษนะพิเศษยอดีอาราพิเศษยอดีกับวิกายอาราอิมาตาขายตาอาราพิเศษนะพิเศษยอดีอารูปีนะอาราธรรมุรุกานะธรรมานะธรรมุทานิสารุปานะอาราพิเศษนะพิเศษยอด เอ็นยาเป็นเสียอดีสักวันยาสักวันยาเราถ้ารู้ยาดันมุกันนี่สารมาเนี่ยเอ็นยาเป็นเสียนะเป็นเสียอ่ะเราเรียนยาตัวเราวันยาเราถ้ารู้ยาดันมุกันนี่สารมาเนี่ยเอ็นยาเป็นเสียนะเป็นเสียอ่ะ นานาพิเศษยอดีจานเอกานิจานาโมตุกานันมาเนี่ยนามุตานิจารุปานะยานาพิเศษนามิเศษยอมากาพิเศษยอดีมังเอกานิมากาตโมตุกานันมาเนี่ยนามุตานิจารุปานะมากาพิเศษนามิเศษยอมอามาอุดาพิเศษยอดีสารารุขานาอารุปีนะยามัญญาตมาอุดาพิเศษนามิเศษยอมเวปาอุดาพิเศษยอดีรูปีโนจะมาอารุปีนันมาเนี่ยอุปาอุดาพิเศษนามิเศษยอม อาริบเสยอดีสารารุขานาอารุปีนะยามัญญาอาริบเสยนะเบเสยอสารารุมาบูดานะยามัญญาอาริบเสยนะเบเสย
ဟောကနေခေနမရူပညမညာအာဒီပစေနပစေယောသိကြသည်ဒီကဓမ္မအာဒီနမုခာနိဗ္ဗာန်အာဒီပစေနပစေယောမဟာဘူဇာဝဒာနိဗ္ဗာန်အာဒီပစေနပစေယောသက္ကာယနသကဝိညာဏဓာတုယာဓမ္မကနိသရမာနအာဒီပစေနပစေယောသောတာနသောတာဝိညာဏဓာတုယာဓမ္မကနိသရမာနအာဒီပစေနပစေယော ဇေဝဝိညာဏဓာတုယာဓမ္မကနိသရမာနအာဒီပစေနပစေယောကာယဝိညာဏဓာတုယာဓမ္မကနိသရမာနအာဒီပစေနပစေယောရူပနာတရနာကနာယတနာသာနဖုရပါရမနောဓာတုယာဓမ္မကနိသရမာနအာဒီပစေနပစေယောဇာဝနိတယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တနိဇာဝနမနောဓာတုယာသာမနောဝိညာဏဓာတုယာသာဓမ္မကနိသရမာနအာဒီပစေနပစေယော နတိပစေယောတိသမန္တနိယောဒါသိတသိတိကာဓမ္မဝိရုပဒါနေသိတသိကာဓမ္မနဲ့နတိပစေနပစေယောကုကရပစေယောတိသမန္တဥကရာသိတသိတိကာဓမ္မဝိရုပဒါနေသိတသိကာဓမ္မနဲ့ဝိရပစေနပစေယောအောကရပစေယောတိသတ္တရောခန္ဓာအာရုပိနောအညမညာဩကရပစေနပစေယောသတ္တရောမဟာဘူတာအညမညာဩကရပစေနပစေယော သိဒ္ဓသေတိကာဓမ္မသိဒ္ဓသမုဒ္ဒါနိဗ္ဗာန်အောဂိတပစီနပစေယောမဟာဘူတာဝိရဓာနဝိညာဏဓာတုယာဓမ္မကနိသရမာနအောဂိတပစီနပစေယောသောတာနသောတာဝိညာဏဓာတုယာဓမ္မကနိသရမာနအောဂိတပစီနပစေယောအာနယနကနဝိညာဏဓာတုယာဓမ္မကနိသရမာနအောဂိတပစီနပစေယော ကာယရေကာဝိညာဏဓာတုယာဓမ္မကနိသရမာနအောဂိတပစီနပစေယောရူပနာသကုဝိညာဏဓာတုယာဓမ္မကနိသရမာနအောဂိတပစီနပစေယော ဘုရားဗာယနာကဝိညာဏဓာတုယာဓမ္မကနိသရမာနအောဂိတပစီနပစေယောရူပနာသတ္တနာခန္ဓာယတနာသာသနာဘုရားဗာယမနောဓာတုယာဓမ္မကနိသရမာနအောဂိတပစီနပစေယောယံဝနိတယမနောဓာတုသာမနောဝိညာဏဓာတုသာဝိတ္တနိသံဝမနောဓာတုယာသာမနောဝိညာဏဓာတုယာသာဓမ္မကနိသရမာနအောဂိတပစီနပစေယောသိစီယနိတိသောနိတိတော်